ဒီပီယုံမင်းတရားကိုရှုစားနေကြသူများကျမ်းမာချမ်းသာကြပါစေ။ဒီပတ်အတွင်းသတင်းတွေကိုတင်ဆက်ပါတော့မယ်။ရန်ကုန်မြို့တွင်ပြေးဆွဲနေတဲ့ YBS ရင်လိုင်းနေမှာမတန်ဆွမ်းနေနောက်ပေါက်ကအတက်ဆင်းလုံနိုင်အောင်နဲ့အမြင်အာရုံအကြအာရုံမတန်ဆွမ်းနေအဆင်ပြေအောင်စီစဉ်ပေးသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ YRTA ကပြောဆိုလိုက်ပါတယ်။အာကာပေးပို့ထားခဲ့ပါတယ်ခင်ဗျာ။ရှောင်းမြို့ပန္နာဟိုတယ်မှာနိုဘလာ23ရက်နေ့ကပြုလုပ်တဲ့မြန်မာနိုင်ငံမတန်ဆွမ်းသူများတင်ကြုံတဲ့အစိုးရတာဝန်ရှိသူတွေပို့ဆောင်ရေးဆက်သွယ်ရေးကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးပွဲမှာအခုလိုပြောဆိုသွားတာပါ။ WBS ရင်လိုက်စီနမဲမတန်ဆွမ်းသူတွေအနေနဲ့ရှေ့ဘောက်ကတက်ရင်ရှင်စည်းကထည့်ဖို့အခက်ခဲနဲ့ကားပေါ်တက်ဖို့အခက်ခဲရှိနေတယ်လို့မတန်ဆွမ်းသူတွေကဆိုပါတယ်။အဲဒါကြောင့်မတန်ဆွမ်းသူတွေအတက်အဆင်းအဆင်ပြေအောင်ဆောင်ရွက်ပေးသွားမယ်လို့ WBS ကပြောပါတယ်။ခုဆရာတို့ရဲ့ဘတ်စကားစနစ်ကရှေ့ပေါက်ကတက်ပြီးနောက်ပေါက်ကဆင်းရတာပေါ့နော်ဒါပေမဲ့လည်းဟိုမတန်ဆန်းနေခွင့်မဲ့ခွင့်ချရသမားတွေအတွက်ဆင်ပြေပြီဆိုရင်ဒါဒီနေ့ workshop မှာတော့ဒါသူတို့ကတော့ propose ထုတ်တာပေါ့နော်နောက်ကနေတင်တော့ပို့ဆင်ပြေတယ်ဆိုရင်ဒါလည်းဆရာတို့ဘက်ကတော့ဟိုဒါတင်ပြပြီးဒါပြောင်းပြီးမှပြောတာအထူးဖြစ်ပေါ့နော်သူတို့အတွက်ဆင်ပြေအောင်ပေါ့နော်ဆရာတို့ဘိုင်းကတော့လွတ်လွတ်ရတဲ့ဟာပံမြောက်တော့ဆရာတို့အမြဲတမ်းလုပ်ပေးမယ်ဒါပေမဲ့အချိန်ယူရမယ့်ပိုင်းတွေလည်းရှိပါသေးတယ်ကြားရုံလို့အမြင်အာရုံလို့ချိုးရင်းတဲ့လူတွေဖြစ်ဆိုရင်ခုထွေဆရာတို့ကဘတ်စကားပတ်တိုင်းတွေတင်ညာတာပေါ့နော်။အမှန်ပဲနဲ့တင်ညာတာကိုဆရာတို့စနေပြီ။ဒါပြင်ရန်ကုန်တိုင်းဒေသကြီးထဲမှာထမံတိဆောက်မဲ့မိုးပြန်လန်းစီမံကိန်းအပါအဝင်တရုတ်ပို့ဆောင်ရေးစီမံကိန်းတွေမှာမတန်ဆွမ်းသူတွေအသုံးပြုနိုင်အောင်ထည့်သွင်းရေးဆွဲထားတယ်လို့ပြောပါရယ်။လက်ရှိမှာတော့မတန်ဆွမ်းသူတွေကယထာရှည်ရင်လီရင်အသုံးပြုစီနေမှုအခက်အခဲတွေရှိနေဆဲပဲလို့မြန်မာနိုင်ငံမတန်ဆွမ်းသူများအသင်းချုပ်ကဆိုပါရယ်။အောင်လုပ်မဲ့ဟို project တွေလည်းအများကြီးရှိရောအဲ့ဒီ project တွေမျိုးဆိုရင်တော့ဆရာတို့တက်တော့ဒါတစ်ခါလဲပေါ့နော်ဟိုအစ်စ်ကနေ့ကစတော့လို့လို့ချင်တော့ပို့အဆင်ပြေတယ်ဟိုအောင်လုပ်မဲ့ဆရာတို့ဒါကမင်းတွေအားလုံးစီကစားဖြစ်မှာလို့ဒါဆရာတို့ဟောဒီမိုးပြန်ဘောဆရာတို့တထားလမ်းရှိတယ်အောင်တကယ်လို့ဆရာတို့မှာဟိုဖုတ်ဖုတ်ထုတ်ထားတယ်ပေါ့နော်စီမီ BRD လို့ BRD လို့ဆိုရင်တော့ဆရာတို့မှန်းတာတော့တစ်ခါလဲပေါ့နော်အဲ့ဒီမှာဟိုမတန်ဆန်းနေပေါ့နော်တကယ်တော့နိုင်ငံတကာလည်းကဲကို EC certificate ဖြစ်အောင်ဆရာတို့ကလုပ်ပေးမှာဖြစ်ပါတယ်ဒါတော့လေဒါအစ်စ်တို့ရင်ဒါပို့လို့တယ်ပေါ့နော်ရှောင်းကုန်တိုင်းဒေသကြီးထဲမှာလူရေ9,300-9,000ကျော်ရှိပြီးမတန်ဆွမ်းသူ25,400ကျော်ရှိပါတယ်။မတန်ဆွမ်းသူတွေထဲမှာအသက်10နှစ်အောက် 12,000 ကျော်အသက်10နှစ်နဲ့အသက်20ကြား 18,000 ကျော်အသက်20နဲ့အသက်60ကြား 13,800 ကျော်ရှိတဲ့အတွက်အများပြည်သူတည်ယူပို့ဆောင်ရေးစနစ်သာအဆင်ပြေရင်မတန်ဆွမ်းသူ 32,000 ကျော်တည်ယူပို့ဆောင်ရေးစနစ်မှာအကျုံးဝင်သွားမယ်လို့ WRD အတွင်းမှုကပြောပါတယ်။မြန်မာနိုင်ငံမှာ2014လူရေနဲ့အိမ်တကောင်စင်းအရာမတန်ဆွမ်းသူ23,000ကျော်ရှိပြီးတနိုင်ငံလုံးစုစုပေါင်းလူရေရဲ့ 4.6% ခန့်ရှိပါတယ်။ကျွန်တော်အာကာပါ။အမျိုးသမီးတွေအကျန်းဖက်မှုပပျောက်ဖို့အတွက်အမျိုးသားတွေကအဓိကဝန်းဝန်းပါဝင်ဆောင်ရွက်မှသာအမှန်တကယ်ပပျောက်သွားမှာဖြစ်တယ်လို့အမျိုးသမီးရေးဆောင်ရွက်သူတွေကပြောဆိုလိုက်ကြပါတယ်ခိုင်ပန်းနုအခုသတင်းပတ်အတွင်းပေးပို့ထားခဲ့တဲ့သတင်းပါခင်ဗျာနွေမလ25ရက်နေ့ကအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးနေ့ဖြစ်ပါတယ်အမျိုးသမီးတွေအပေါ်မှာအကြမ်းဖက်ကျူးလွန်သူအများစုကအမျိုးသားတွေဖြစ်တာကြောင့်အမျိုးသမီးအကြမ်းဖက်ခံရမှုပပျောက်ဖို့အတွက်ဆိုရင်အမျိုးသားတွေပါပူးပေါင်းပါဝင်ပေးဖို့လိုအပ်တယ်လို့အမျိုးသမီးရေးဆောင်ရွက်သူတူကပြောပါတယ်အမျိုးသားတွေအနေနဲ့အကြမ်းဖက်မှုအမျိုးသမီးများပေါ်အကြမ်းဖက်မှုပပျောက်ရေးမှာအဓိကပါဝင်ဖို့လိုအပ်နေပါတယ်အခုချိန်ထိကျမတို့အောင်မြင်မှုနည်းနေရတာလည်းအမျိုးသားများရဲ့ပါဝင်မှုအားနည်းလို့ဖြစ်ပါတယ်အဲ့ဒီအတွက်ကျမကအမျိုးသားများကိုလည်းအခုဒီလူရနေတစင်လည်းကျမလည်းကျမမေတ္တာရက်ခံဖိတ်ခေါ်လိုတာကအမျိုးသမီးများပေါ်အကြမ်းဖက်မှုဆိုတာအမျိုးသားတွေကိုအပြစ်တင်ခြင်းလို့ကျမတို့လုပ်နေတဲ့ကိစ္စမဟုတ်ပါဘူးအမျိုးသမီးအမျိုးသားတိုင်းပြည်မှာရှိတဲ့လူတွေအားလုံးနော်တက်ညီလက်ညီနဲ့ရင်းရင်းဆွဲအေးအေးချမ်းချမ်းနဲ့ကျမတို့တိုင်းပြည်အတွက်ပို့မိသားစုအတွက်အလုပ်လုပ်ရမယ့်အချိန်ဖြစ်တဲ့အတွက်တရားနဲ့တရားငင်းငင်းကြမ်းကြမ်းရှိဖို့ဆိုတာအကျန်းဖက်မှုတွေပပျက်ဖို့လိုတယ်။အဲ့ဒီအတွက်အမျိုးသားများကလည်းကျမတို့နဲ့အတူပူးပေါင်းပါဝင်ဆောင်ရွက်ပေးပါ၊နားလည်ပေးပါ။အမျိုးသားများရဲ့ခံစားချက်အတန်တွေကိုလည်းကျမတို့ကလေးစားစွာဖိတ်ခေါ်ပါရစေ။ကျမတို့ကိုလည်းအကြံပြုပါလို့ကျမကပြောချင်ပါတယ်။မ
မြန်မာမျိုးသမီးတွေအနေနဲ့အဆက်ဆက်ရရမှာစိုးရိမ်နေတဲ့စိတ်တွေကိုပြုပြင်ပြောင်းလဲဖို့လိုအပ်တယ်လို့ပစွန်တော်မျိုးနဲ့ NLD ကလူငယ်ကဏ္ဍမှာလိုက်ပါဆောင်ရွက်နေသူတူကပြောပါတယ်။ဟိုကျွန်တော်တို့မြန်မာမျိုးသမီးရအခုချိန်မှာအကုန်လုံးကပေါ့နော်။ဟိုဘယ်လိုပြောမယ်ပေါ့။လူတွေကလူစိတ်ဆိုတာလေပြောလို့ရတာမဟုတ်ဘူးလေ။တကယ်မှာတချို့ကြလဲကြောက်ကြရဲအဲ့လိုမျိုးပေါ့နော်။ဟိုတချို့ကြလဲအော်ငါဒီနေရာကိုသွားလို့ရှိရင်ငါလုံခြုံပါမလား။အော်ဒီလူနဲ့ငါသွားလို့ရှိရင်ရောငါဘာဖြစ်မလဲ။အဲ့လိုမျိုးတွေပေါ့နော်။စိတ်ကလေးဝင်ကြရဲပေါ့နော်။ဟိုပြောချင်တာကပေါ့ဘလိုပဲဖြစ်ဖြစ်ကိုအခုချိန်မှာမြန်မာမျိုးသမီးကဥဆောင်ရမယ်အခြေဘောနော်ဟိုဘာမှလည်းကြောက်မရွံ့ပဲနဲ့ကိုပေါ့နော်အားငယ်စိတ်ကြီးပျောက်ပြီးတော့ပေါ့နော်ဟိုအုပ်ွားကိုမြန်မာမျိုးသမီးရင်းနဲ့ထိမိမှုကအဓိကပါဘူးမြန်မာနိုင်ငံမှာနှစ်စဉ်လှုပ်ဆောင်နေကြဖြစ်တဲ့အမျိုးသမီးအကြမ်းဖက်မှုရောကြရေးအတွက်အသိပညာပေးလှုပ်ရှားမှုတစ်ခုဖြစ်တဲ့16ရက်တာလှုပ်ရှားမှုတစ်ခုကိုလည်းနိုဝင်ဘာလ25ရက်နေ့ကနေစပြီးတော့16ရက်တာဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်အမျိုးသမီးတွေအပေါ်အကြမ်းဖက်မှုဆိုတာဟာရုပ်ပိုင်းဆိုင်ရာနှိမ့်ဆဲနှိမ့်ဆက်ယုံတွေမကဘဲနဲ့စိတ်ဓာတ်ပိုင်းဆိုင်ရာညှို့နှိုင်းအောင်ဆောင်ရွက်တာကလည်းအကြမ်းဖက်မှုမြောက်တယ်လို့အမျိုးသမီးအရေးဆောင်ရွက်နေသူတွေကပြောပါတယ်။ကျမကတော့ခိုင်ပန်းနုပါ။နိုင်ငံကဘဏ်တွေကိုပြည်တွင်းမှာငွေကြေးဝန်ဆောင်မှုလုပ်ပိုင်권ပေးလိုက်တဲ့အတွက်အင်ချမ်းမြေလုပ်ငန်းတွေတိုးတက်လာနိုင်တယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းကပြောဆိုလိုက်ပါတယ်။စိုးမှုအောင်ပြပို့ထားခဲ့ပါတယ်ခင်ဗျာ။နိုင်ငံခြားဗန်တွေကိုဘယ်ချင်းွေလုပ်ငန်းကိုမဆိုဆောင်ရွက်နိုင်မို့တခြားဗန်လုပ်ငန်းဆောင်ရွက်မှုတွေကိုဘုံမှန်ကနေဆောင်ရွက်ခွင့်ပြုလိုက်တာကြောင့်ကြာကျင်းနေတဲ့အင်ချမ်းမြေလုပ်ငန်းတွေပြန်လည်တိုးတက်လာနိုင်တယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းကဆိုပါတယ်ပြည်တွင်းမှာရှိတဲ့နိုင်ငံခြားဗန်ခွဲ73ခုကိုအရင်ကပို့ခွန်တွေအတွက်ချိတ်ခွင့်ပေးခဲ့တာဖြစ်ပေမဲ့လက်ရှိမှာနိုင်ငံတော်ဘုံမှန်ကနေငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကိုခွင့်ပြုပေးလိုက်တာကြောင့်ကြာကျင်းနေတဲ့မြန်မာစီးပွားရေးပြန်လည်ဦးမော့လာနိုင်တယ်လို့ဒေါ်လာချင်းမြင့်တက်မှုကိုလည်းထိန်းချုပ်နိုင်မယ်လို့သူကဆိုပါတယ်any fashion sin lo pyo de kha ja lo ban na yin ne patat de kisa man na mya wo tu ro wa na chi ngwe thauk chi ma wo pyo nai ngan ja ngwe thauk chi ma so de kha ja ro di niya ma lo at che de akon lo da to to mya mya pye phi twa nai me tabor shi de no di export lou ngan ni de ma houp phe ne tacha production lou ngan ni tacha wen saung mu lou ngan ni ti niya myan real estate sector de ma shi de no ain ya khan kan na de ma shi de di ain ya pho saung mu kisa de no real estate pho saung na de kisa de pwa la ma be ပါလာရတဲ့အမြအင်းရအခန်းကဏ္ဍအင်ချမ်းမြေရဲ့အခန်းကဏ္ဍလည်းတက်လာမှာပဲဝန်ဆောင်မှုဘက်မှာအားကောင်းလာမယ်သဘောရှိတယ်။နိုင်ငံတကာဗန်တွေအနေနဲ့ငွေချေးရမှာအတွုံုံနာကိုဘောဘန်ကတတ်မှတ်ထားတဲ့73ရာခိုင်နှုန်းအောက်ကိုကြိုက်သလိုချေးလို့ရမှာဖြစ်တယ်လို့လည်းဘောဘန်ရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။နိုင်ငံတကာကဗန်တွေကိုဝင်ခွင့်ပေးလိုက်ပြီးနောက်ပိုင်းအင်ချမ်းမြေလုပ်ငန်းတွေအလုံးစုံတိုးချက်လှုပ်ဆောင်တာကြောင့်ထိုင်းနိုင်ငံမှာတုံရံကွက်ငွေချေးအကျပ်တဲတစ်ခုဖြစ်ပွားခဲ့တယ်လို့ကမ္ဘာ့ဗန်အကြံပေးပုဂ္ဂိုလ်အောင်တူကဆိုပါတယ်။မြန်မာနိုင်ငံမှာအင်ချမ်းမြေလုပ်ငန်းတွေကိုအလုံးစုံတိုးချက်ဆောင်ရွက်ခဲ့တာကြောင့်ဝယ်လိုအားနည်းလာပြီးရောင်းလိုအားကျဆင်းလာကအလားတူငွေကြေးချက်တဲ့နဲ့ရင်ဆိုင်နေရတယ်လို့သူကသုံးသပ်ထားပါတယ်။လက်ရှိမှာနိုင်ငံခြားဗန်တွေကိုငွေကြေးဝန်ဆောင်မှုလုပ်ခွင့်ပေးလိုက်တာမြမငွေကြေးချက်တဲ့ကိုဖြည့်ရှင်းလိုက်တာလို့ကမ္ဘာ့ဗန်အရာရှိအောင်တူကပြောပါတယ်။တဖြည်းဖြည်းနဲ့ချက်တဲ့အခြေအနေရောက်သွားတယ်။လူတွေလက်ထက်မှာငွေမရှိတော့ဘူးလည်းဖြစ်သွားတယ်။ဗန်တွေလက်ထက်မှာလည်း real estate တွေပိုက်မိနေတယ်။အဲတော့ဗန်တွေကလည်းအဲ့လိုမျိုးဟိုခြံနေမြေတွေတိုက်တာတွေအဆောက်အဦတွေပေါင်ပစ္စည်းတွေပိုက်မိနေတဲ့ခါကျတော့သူတို့လည်းငွေထပ်ထုတ်ချီးဖို့မဖြစ်တော့ဘူးအဲ့ခါကျတော့သူတို့ကလည်းအိမ်ချမ်းမြေတွေကိုသူတို့ကလည်းထိုးရောင်းရတယ်အဲ့တော့ဒီအိမ်ချမ်းမြေဈေးတွေကအကျဘယ်တော့ရက်မလဲအဲ့ဒါအခုအချိန်ဘယ်သူမှမှန်းလို့မရအောင်နောက်6လောက်လားနောက်တစ်နှစ်လားမသိကြအောင်အဲ့တော့အဲ့ဒီအတွက်ကြောင့်ခုနမြန်မာနိုင်ငံကစီးပွားရေးအခြေအနေဟာအမှန်တကယ်တော့ crisisအခြေအနေတစ်ခုကိုရောက်နေခဲ့ပြီမြန်မာနိုင်ငံရဲ့အင်ဂျင်မီစီးကွက်ဟာဒေါ်လာဈေးမြင့်တက်လာတာကြောင့်စတင်မာလောက်လောက်ကစားပြီးအောက်ဈေးနဲ့အယောင်းဝယ်ဖြစ်နေတာပါတနင်္ဂနွေလုံးအတိုင်းတာနဲ့ဆိုရင်အရင်ကတော့အယောင်းဝယ်မကောင်းတာကြောင့်အားရစရာမရှိသေးဘူးလို့မြန်မာနိုင်ငံအင်ဂျင်မီဝန်ဆောင်မှုအသင်းကပြောပါတယ်မြန်မာငွေကျတဲ့အတွက်ကြောင့်မို့လို့အင်ဂျင်မီဈေးကွက်ထောက်ငွေကြီးစီးဝင်မှုတွေရှိနေတယ်ဒါစက်တင်ဘာလလိုက်လောက်ထိအစားပြီးတော့ရှိလာတာရှိပြီရှိ냐လဲအယောင်းဝယ်လေးလိုက်လာတယ်လိုက်ပြီလိုက်냐လဲဘလို့ဖြစ်လဲဆိုတော့ဈေးကဆပ်ပေါ့ဒီအောက်ဈေးနဲ့ပဲအယောင်းဝင်ဖြစ်ကြတာဝယ်သူစိတ်ကြိုက်ဈေးနဲ့ပဲဖြစ်တယ်နော်ဒီနေရာမှာအယောင်းဝင်တယ်မဟုတ်ဘဲနဲ့အငှားပါဈေးကြတယ်ပြည်ရင်းစီးပွားရေးလုပ်ငန်းတွေဗန်နံဝေပုံမရရှိစေဖို့နိုင်ငံခြားဗန်တွေကိုကျင်းဝေလုပ်ငန်းနဲ့ဗန်လုပ်ငန်းဆောင်ရွက်ဖို့နိုင်ငံတော်ဘူဗန်ကနေနိုဝင်ဘာလ10ရက်နေ့ကခွင့်ပြုပေးခဲ့ပါတယ်ကျွန်တော်ကဆုံမှုအောင်ပါဘင်္ဂလားဒေ့ရှ်နိုင်ငံကူတူပလောင်ဒုက္ခသည်စခန်းကနေမြန်မာပြည်ကိုပြန်ညင်နေတဲ့ဟိန္ဒူဘာသာဝင်အယောက်400ကျော်ရှိပြီးပြန်လာဖို့အခက်အခဲဖြစ်နေတယ်လို့အမျိုးတော်ဆက်သူတွေကပြောဆိုလိုက်ကြပါတယ်ထွန်းထွန်းသိမ်းပြပို့ထားရပါတယ်ခင်ဗျာပြီးခဲ့တဲ့နှစ်ဩဂုတ်လကရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ဖြစ်စဉ်တွေကြောင့်
ဟိန္ဒူဘာသာဝင်တွေထွက်ပြေးပြီးဘင်္ဂလားဒေ့နိုင်ငံကုတုပါလောင်ဒုက္ခတဲ့စကမှာတွားရောက်ခိုးလုံနေတာပါမြန်မာပြည်ကိုပြန်ကျင်နေတဲ့ဟိန္ဒူဘာသာဝင်၄၀၀ကျော်လက်ရှိနေထိုင်နေပြီးဘင်္ဂလားဒေ့နိုင်ငံဆိုရကနေတရားဝင်စာရင်းကောက်ယူတာမရှိသေးတဲ့အတွက်အခက်အခဲဖြစ်နေတယ်လို့မောင်တော်မြို့မှာနေထိုင်တဲ့အမျိုးတော်စတုကပြောပါတယ်ကျွန်တော်တို့မိတ္တူအမျိုးလက်ပါပါတယ်ပါဝဲပုတ်န
mana yang, oh Bangla ni yang ga asura tua biru, saya mak kau di ulu tua lumi aku lete orang. Bangla ni ni mana ni yang jahat bodoh tare, ni asun kau tu bi piala lekang ye si singo, nuwe mana sangai ni masa dengke bi mana, ni mana yang aku piala ngai tu dia mama si ke babu, di si sing sa de ni mabe, kudu balon doha de skanga hindu balawan ni go, layu mak kau song ke de tu. เนี่ยเปลี่ยนยี่แค่ชี้แค่เดียวในงานในการเดินเรื่องมาพอเปียบาร์เลยเสียงหนุ่ยยาโรปนี่เป็นข้าจำเป็นบูรีเจ้าเจียวดีกันในทวีปจีลาเดฮินูบาราเวนดูข้าเดทาวเนียโจยังใครมีในมองดอมยูมาชีเดดูข้าเดสคันเดมาในไทยในจาบาร์เลยมองดอมยูมิวมาเกนยันเดฮินูดูข้าเดสคันมาลู่ยี่ทาวเนียโจในไทยในบีลิมูเวน่าเกษตรธนาการในซันซีซาซาเดซานาอิคาดูยกุญย์ทับบาร์ในเดรูสคันตาวินกันกับเปียบาร์เลย คุณรู้ไหมเส้นเส้นนี้ที่ตั้งเส้นนี้ไงจะมีลูกบ้าบ่เลยลูกนาวุลยันตายที่ตั้งเลยจ้าวนาวุลยันเป็ดตัวนาวุลยันจะมีลูกบ้าบ่เลยคุณรู้ไหมว่าสัมผัสอะไรคุณรู้ไหมคุณรู้ไหมการดูข่าวเดี๋ยวมีอะไรมาหาเมนจิโอช่วยเอชยากรอเป็นอะไรมาชีเดดูข่าวเดี๋ยวนี้ยากูตัวรบบอลเนี่ยตัวลุลุนจงจงคงได้กับชิชินเนี่ยยากูเป็นอะไรไม่ชินิมูรี ท่านนี้เป็นผู้ดูแลลูกเลยหน่วยมาล่าในสัตว์ตรงนี้ก็ทุบยามาเลยในยาส่งความดูดีจัดดูเนี่ยหน่วยมาสังเกตุนี่ก็เป็นเลขขันโบด้วยสองเย็บเข้าไปมาเลยแต่อุติเอามาวิญญาณมันชี้เข้าได้ด้วยที่เส้นโกดีสมาลาโกช่วยสายไหลบาร์เลยเป็นอะไรในงานยาวในยาส่งความดูดีเป็นเลขขันโบด้วยในงานนักการก็พิอาเป็นผู้ดูอันมีมือชี้เนี่ยไปมาเลยแล้วเดินลูกเท้าดาวโกไปลูกสาวนี่เดี๋ยวลูกมือวันนั้นเกษตรเป็นเลขเนี่ยชัดเอาอีกวันจีดาวดาวมีมีอีกอะไรเจ้
ခွင့်လန်းဆိုတဲ့ခေါင်းစဉ်နဲ့လူငယ်များနှီးနှောဖလှယ်ပွဲကိုမြကြီးနားမြို့မှာအခုသတင်းမှအတွင်ပြုလုပ်သွားခဲ့ပါတယ်တင်းတင်းနွယ်ပြပို့ထားခဲ့ပါတယ်ခင်ဗျာလူငယ်များနှီးနှောဖလှယ်ပွဲကိုမြကြီးနားမြို့ခေမာတီရီရက်ကွဲရှမ်းမြို့နယ်စုဓမ္မယုံမှာနိုဝင်ဘာလ21ရက်နေ့ကနေ23ရက်နေ့အထိပြုလုပ်သွားပါတယ်MBA တို့ MPA တို့ပေါ့နော် Master of Business Administration တို့ Master of Public Administration တို့အဲ့ဓာတွေကကျွန်တော်တို့ရန်ကုန်တက္ကသိုလ်မှာကျွန်တော်တို့ဒီ online ကနေလေ့လာနိုင်တဲ့ online course တွေတို့ဖွင့်ထားတယ်ပေါ့နော်ဆိုတော့အဲ့ဒီ online course တွေဖွင့်ထားတဲ့ဥစ္စာတွေကိုတကယ်လို့အများအခုလောလောဆယ်ဟောလုပ်နေရတဲ့အနေအထားကဘာလဲဆိုတဲ့အခါကျွန်တော် data မှာရှိနေတဲ့လူငယ်တွေကသွားပြီးတော့မှဒီတင်နန်းကိုဒီ course ကိုတက်ချင်တယ်ဆိုရင်ရန်ကုန်ဆင်းပြီးတော့မှကျွန်တော်တို့ဒါဒီဝင်ခွင့်ဆိုင်ပွဲဖြေရတယ်ပေါ့ဗျာဝင်ခွင့်ဆိုင်ပွဲဖြေရတယ်ဆိုတဲ့အခါကျတော့တကယ်လို့များကျွန်တော်တို့ဒီကျွန်တော်တို့မြစ်ချနာတို့မိုးညင်းတို့မိုးကောင်းဗမော်တို့မှာရှိနေတဲ့တက္ကသိုလ်မှာပေါ့နော်အဲ့ဒီဝင်ခွင့်ဆိုင်ပွဲလေးကိုကျွန်တော်ကျင်းပပေးလိုက်နိုင်တယ်ဆိုရင်ဒီ data မှာရှိနေတဲ့လူငယ်လေးတွေတော်တော်များများဒါအခွင့်အလမ်းတွေပို့ပြီးရလာနိုင်မယ်ပေါ့နော်အဲ့လိုအချက်တွေလည်းကျွန်တော်တို့ဆွေးနွေးဖြစ်ပါတယ်။အဲရတယ်ကိုထိုင်ဘ ഹു တုတကျွဲဝါတဲ့လူတွေပြောတာဆိုရင်လေနားထောင်ရတယ်မှတ်တယ်ဘ ഹു တုတအများကြီးရတယ်အဲဆိုတော့ရှင်းဆက်ပြီးတော့လည်းလူငယ်တွေနဲ့ပတ်သက်ပြီးတော့မှဟိုလိုဖွံ့ဖြိုးရေးလုပ်ငန်းတွေပေါ့နော်လူငယ်ဖွံ့ဖြိုးရေးလုပ်ငန်းတွေမှာပါဝင်သွားဖို့ရှိပါတယ်ဟုတ်။အမှန်အဖွဲကနေပြုလုပ်တဲ့ပထမအကြိမ်လူငယ်များနှီးနှောဖလှယ်ပွဲကိုကကြီးမြင်းနဲ့အစိုးရအဖွဲ့ဝင်ကြီးတွေဖြစ်တဲ့ရှမ်းဗမာလီစုဒိုင်းနာရေးရဝင်ကြီး၃ဦးအပါအဝင်ရှမ်းစာပေနဲ့ယဉ်ကျေးမှုအဖွဲ့ဝါဆောင်ဆရာတော်လည်းတက်ရောက်ပြီးအမစကားပြောကြားခဲ့ပါတယ်။ကျမတင်းတင်းနွယ်ပါရှင်။ဟုတ်ကဲ့ပါခင်ဗျာ။ဒီမှာဒီမဲ့တပတ်တွင်သတင်းတွေရန်နားလိုက်ရပါတယ်။ကျမချမ်းသာကြပါစေ။ကျွန်တော်မောင်တူးပါ။